ခဲအောင်လေခါထောက်ထားသေးကဲဒီနေ့ငါကုမ္ပဏီမှာလုပ်တဲ့ဝန်ထမ်းအားလုံးတန်းစီကြဟုတ်ကဲ့တဲ့ဘာများဖြစ်လို့လဲရှင်ဘာဖြစ်တာလဲဟုတ်လားငါခဏတပြုတ်ငါကုမ္ပဏီကနေအပြင်းလေးထွက်ခါရှိသေးတယ်အန်ဆွဲထဲမှာထည့်ထားတယ်ပတ်စံ340ပျောက်သွားတာနော်ဘယ်လိုခိုးရလဲအလားဟုတ်တတိရဲ့ပတ်စံ340ကိုကျမတို့မခိုးပါဘူးရှင်ဘယ်သူခိုးတယ်မခိုးဘူးဆိုတာအခုချက်ချင်းတိသွားမှာကွာငါလက်ထဲမှာကင်ထားတဲ့စကန်ဖန်းစမ်းနဲ့နေတို့ခန္ဓာကိုစကန်ဖန်းလိုက်ရင်နေတို့အင်းကြီးတွေစကတ်တွေအောင်မှာဖွဲ့ထားတဲ့ဟာတွေအကုန်မြင်ရမှာကွာအဲ့ချိန်မှာဘယ်သူခိုးတယ်ဆိုတာမိသွားမှာခုချက်ချင်းစကန်ဖတ်မယ်ကဲတယောက်ရှိတို့ပန်းအောင်လေကဲဟုတ်ပြီနောက်တော့နောက်တရခဲအောင်လေခါထောက်ထားသေးကဲဟုတ်ပြီအဲ့တော့နောက်တရအားလုံးကိုလှုပ်ရှားရှိတဲ့အလုပ်ကိုတွားလှုပ်ရှားဟဲ့နေမပါဘူးနေခဲ့တကူကဘယ်သူလဲဆိုတော့မိသွားပြီနင်သိလားဟာဟုတ်လားတထေအဆိုတကူကဘယ်သူလဲဟင်တကူကဘယ်သူလဲဆိုတာတကူကငါ့ကိုပြန်မေးနေတယ်ဒါကိုကြည့်လိုက်ဘယ်မိမမဟုတ်ဘူးယောက်ျားဆိုတာငါတို့သိသွားပြီကွာမင်းကမင်းဘော်လီတွေမှာငါပတ်စံနေခိုးပြီးဖွက်ထားပေါ့ခုချက်ကြီးအဲ့ပတ်စံနေထုတ်စမ်းကောင်းပြီလေတထေးကကျွန်တော်အကြောင်းတွေအကုန်လုံးသိသွားပြီဆိုမှတော့ကျွန်တော်လိမ့်နေတော့ပါဟဲ့ဟာခုချက်ချင်းမင်းတို့မကုံမနီကနေထုတ်တယ်ခုချိန်ဒီကနေထွက်လာလိုက်ကွာမထွက်နိုင်ဘူးတထေကျွန်တော်အလုပ်လုံးဝမထွက်ပေးနိုင်ဘူးဖေဟောင်ငါကောင်းကောင်းမွန်မွန်မင်းတို့ဒီကနေထုတ်တော့မင်းထွက်လိုက်တော့မဟုတ်ငါတက်ဆိုင်ရအောင်ခေါ်ရနိုင်မယ်ကွာကောင်းပြီလေဒါဆိုရင်တထေကိုကျွန်တော်ဗီဒီယိုတစ်ခုပြရမယ်အဲ့ဗီဒီယိုတထေကြည့်ပြီးမှကျွန်တော်အလုပ်ထုတ်တင်မထုတ်တင်သိချာစဉ်းစားဖို့ဗျာဘလို့လုံးတထေတိတ်ကိုအံ့ဩသွားလားတထေကျွန်တော်အလုပ်ထုတ်မယ်ဆိုရင်ကျွန်တော်ဒီဗီဒီယိုတထေမအောင်တွားပြလိုက်မှာနော်ဖေဟာငါမင်းကိုကောင်းမွန်ပြောနေတော့အလုပ်ထုတ်လိုက်တော့မင်းမဟုတ်လို့ရတော့ယောက်ျားဒီမှာဘာဖြစ်နေရလဲပြီးတော့ငါဘာပဲနဲ့ဘာဖြစ်နေရလဲယောက်ျားရဲ့တထေမတထေမရဲ့ယောက်ျားကဒီကုမ္ပဏီကဝန်ထမ်းကုန်ပါလေးနဲ့ဖောက်ပြန်နေရအဲ့ဒီဗီဒီယိုကျွန်တော်တထေမအောင်ပြမယ်တထေမကြည့်ကြည့်လိုက်ပါဟာယောက်ျားရှင်ကဒီရောက်ဝင်တဲ့ကောင်မလေးနဲ့ဖောက်ပြန်နေရမို့လေဟုတ်လားမဟုတ်ဘူးမိမရဲ့ယောက်ျားဒီရောက်ဝင်တဲ့ကောင်လေးနဲ့ဖောက်ပြန်နေရမို့ဘူးသူကတေချာချောက်ချနေတာမိမရဲ့ဖောက်ပြန်နေရမို့ဘူးယောက်ျားဩဖောက်ပြန်နေရမဟုတ်ရင်အဲ့ဒါဘာလဲဟဲ့ဟာမင်းပြောတိုင်းငါမိမမင်းစကားကိုရှုံမဲ့ထင်းနေရတာကွာကဲပါဓာတ်ရဖယ်ထားလိုက်နေယောက်ျားလေးဆိုတာကိုငါတို့ကောင်မသိကဲအကောင်လုံးဒီကိုခဏလာရအောင်ခုနကတော့ငါတို့တကိုးရှာနေရလေအခုမိသွားပြီတကိုးကသူ့ပဲသူတယောက်တည်းနေမဟုတ်ဘူးနော်တကိုးကနှစ်ယောက်နော်ဟုတ်ကဲ့
ဝိုင်းချွတ်မှာဆိုရင်နိုင်ငံတကာမှာလူဆော့အများဆုံးယုံကြည်စိတ်ချတဲ့ site ကိုဖြစ်ပါတယ်ဝိုင်းချွတ်မှာဆိုရင်ဘယ်မှာမှဆော့လို့မရတယ်မိုဘိုင်းလေးချင်း MBN ပွဲတွေကိုဆော့လို့ရပါတယ်ဒါပြင်တခြားဆော့ချင်တာမှန်သမျှကိုလည်းယုံကြည်စိတ်ချစွာဆော့ကစားလို့ရတယ်ယုံကြည်စိတ်ချတဲ့ site ကိုအနေနဲ့ကျင်ညာပေးတာမျိုး စိမ့်ထင်းနေတဲ့သူတွေနဲ့အတမပြည့်သေးတဲ့သူတွေကိုတခါတည်းမစောကြဘူးတိုက်တွန်းကြပါလေ။ဝိုင်းချွတ်မှာစပြီးစောကစားလို့မယ်ဆိုရင်တယ်လီဂရမ်ကိုဂျွိုင်းပြရမှာဖြစ်ပါတယ်။တယ်လီဂရမ်ကလည်းနေကိုကျွန်တော်အခုဒီဗီဒီယိုတင်ထားတဲ့ caption အောက်မှာလင်းလေးချပေးထားပါလေ။အဲ့ဒီလင်းလေးကိုနေပြီးတော့တယ်လီဂရမ်ကလည်းကျွန်တော်အခုဒီဗီဒီယိုတင်ထားတဲ့ caption အောက်မှာလင်းလေးချပေးထားပါလေ။အဲ့ဒီလင်းလေးကိုနေပြီးတော့တယ်လီဂရမ်ကလည်းကျွန်တော်အခုဒီဗီဒီယိုတင်ထားတဲ့ caption အောက်မှာလင်းလေးချပေးထားပါလေ။ ใช่เหรอโอ้ไม่ใช่จิตุหว่าเนาะตะทีเอาจ้ะบิวไล่ตาล่ะย้ายไล่ดิย้ายไล่ดิอะสุต้องมาต้องมาล่ะไม่ได้อยากทําเลยบ่เข้าป่าวตะทีเอจ้ะมาชิ่บ่ไปเนาะอ๋อกูมาชิ่บ่มาเลยตองเลยไม่ต้องมาเลยคู่แจกจริงนิ้วเนี่ยวโลงาก็ไม่ได้เลยลุกๆเลยถั่วตัวไล่တော့ตะทีเอ ကျွန်တော်တို့ခွင့်လုပ်ပေးပါဗျာဒီတစ်ခါလေးခွင့်လုပ်ပေးပါเนาะကျွန်တော်တောင်းပန်ပါတယ်ဘာမှထားမှာပြောနဲ့မင်းတို့ကောင်းအောင်မထုတ်လုံးထွက်တာနော်မဟုတ်လို့ရောရဲကိုခေါ်လိုက်မယ်ကွာအော်တကယ်အလုံးထွက်ဆိုလဲထွက်ပါမယ်ရဲကိုတော့မခေါ်ပါနဲ့နော်ခုချက်ရင်ထွက်ကဲနိုင်ဒီနေ့ကစပြီနေကငါတို့လုံမှာရိုးသားသားလုပ်ပေးရတဲ့အတွက်နင့်ကိုမန်နေဂျာရာလို့တိုးရတယ်ကွာဆရာ ဆရာတကယ်ပြောရလားဟုတ်တယ်ကျေးဇူးများဟိတ်တင်ပါတယ်နော်ဆရာဟုတ်ပါတယ်